ဟုတ်ကဲ့မင်္ဂလာပါအရင်တော့တော့ဒေါတာဆော့တယ်ဗောနော်ဒေါတာကို counter strike တော့ဆော့ခဲ့ဒီ mobile legend ခေစားလာတဲ့အချိန် mobile legend game တော့ဟိုအားတဲ့အချိန်လေးဆော့ပြစ်တာဗောအရင်ကတော့မဆော့ပြစ်ပေမဲ့အလုပ်အားတဲ့အချိန်လေးတော့ဆော့ပြစ်ပါတယ်ဟုတ်ဆော့ပြစ်တဲ့ match ကတော့ဟိုပါဗောဟိုမိမလက်တဲ့အချိန်လေးဆော့ပြစ်ပါတယ်ဟမ်မင်းမဆော့မမေကဂိမ်းမကြိုက်ဘူးဝါဝါစီလုံညာဆော့လွယ်တယ်ထင်လို့လာရတော့အဓိကကတော့ဟိုကျွန်တော်တို့ဟိုဒေါတာဆော့ရောင်းလဲဒိုနီလကောင်းမယ်လေအွန်လိုင်းကတော့ကျွန်တော်လိုအပ်တာပဲလိုင်းကောင်းမှကျွန်တော်ဆော့ရတာအမတိုင်းပြောရဒီဖီမကျဲမှာပေါ့အဲ့တော့လိုင်းကတော့အရန်ကြီးကြီးရပေါ့ကျွန်တော်လည်းအရန်ဆရာကြီးတော့မဟုတ်ပါဘူးဟာပါလဲဆရာကြီးမဟုတ်ပါဘူးဟိုဆရာလေးလည်းမဟုတ်ဘူးပုံမှန်ပဲဆော့ရတဲ့လူပါပဲညာဟုတ်ကဲ့အခုမဟုတ်လေဒီကျွန်တော်ဒီတိုင်းပြောလိုက်တော့အရန်ဝမ်းတာတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အဟိုးအရင်တော့ဒေါတာတွေပါစဆော့တဲ့အချိန်တော့ဆိုလို့ရှိရင်ကိုရီကို support ပေးမဲ့လူဆိုတာ internet ဆိုင်ပဲရှိရလေ internet ဆိုင်ကိုဝင်ပြီးတော့ကျွန်တော်တို့ clan ဆော့ခြင်းနဲ့ကျွန်တော်တို့ sponsor ပေးပါကျွန်တော်တို့ live ပြီးတော့ဆော့ပေးမယ်ကျွန်တော်တို့ဒီမှာ game board free ပေးပါအဲတော့ game board တော့အနိုင်နိုင်ဆိုတော့ဒီလိုမျိုးတွေအခုဒီလိုအသင်းတွေဟိုမြန်မာနိုင်ငံထိသွားပြိုင်ခွင့်ရတယ်ပြီးတော့ support ပေးမဲ့ company တွေလည်းအများကြီးရှိရအတွက်ဝမ်းတာပဲသူတို့စားလည်းပြောရွှင်နေကြဟုတ်ဒေါတာ2တွေကအခု team serenade ကလည်းကျွန်တော်သိရတော့ show ဒီနဲ့ပဲชูรีเนี่ยပဲတည်တယ်ชูรีเนี่ยတော့အရင်တော့ကျွန်တော်ဒေါတာခုတ်တုန်းကတော့ชูรีอ่ะကျွန်တော်တို့သူများနဲ့ဆော့လို့မနိုင်လာလာဆော့ပေးဘူးတယ်အဲ့တော့ชูรีเนี่ยတော့ခင်ပါဟုတ်ကျွန်တော်နိုင်ငံမှာလည်းတည်တဲ့အတိုင်းပဲလေထုံးစံတိုင်းဟိုမိဘတွေမပြောနဲ့ဘေးနာပတ်ဝန်းကျင်အားစား game ဆော့ရယ်ဆိုလို့ချင်းဟာအဲ့လိုမျိုးဖြစ်ကြတာလေဒါမဲ့လူတိုင်းကကိုဗီနဲ့ကိုပဲ game ဆော့ရယ်လူလဲသူ့ဝါသနာနဲ့သူလာတာပဲဆိုတော့ကျွန်တော်အကုန်လုံးအားပေးတယ်ဗျဟုတ်ကျွန်တော်တို့ငငယ်တော့ဆော့လို့ချင်းကလန်ချင်းခုံရင် best shot 3ဆော့တော့မှ1000လောက်ရတာဗျာ1000ဆိုရင်5ယောက်ဆော့တယ်အားရဆော့လို့ရှိရင်တယောက်ကို2000ခွဲမယ်2000ခွဲမယ်ဆိုအဲ့ဒီဆိုင်ကိုသွားဆော့ရတိုက်စီကားကဂျန်သေးတယ်ပြီးအဲ့ဆိုင်မှာရှင်းရဂိမ်းမို့ဂျန်သေးကိုစီမှာလုံးလုံးဂျန်300 400ပေါ့ဆိုတော့အဲ့ကလေးကကျွန်တော်ကယူသွတ်ခဲ့ရဆိုတော့ဟိုဘယ်လိုပြောမလဲအခုအချိန်နေမှာဒီလိုမျိုးတွေအကုန်လုံးဖြစ်လာတယ်ဆိုတော့ကျွန်တော်အရန်ကိုဝမ်းသာတယ်ပြောတယ်ဟုတ်ဒရာမာဆိုရင်ဟိုဘယ်ရိုးဆော့လို့ရှိတယ်ညတော်တာမလားအခုနောက်ပိုင်းတော့မဆော့ဖြစ်တော့ဘူးဟိုကျွန်တော်ဆော့တော့ကတော့ဟိုဟာလေးကျွန်တော် rank နေတော့ဆော့တယ် rank နေတော့ကျွန်တော် 3800 လောက်ထိတော့ကျွန်တော်ရခဲ့ဘူးတယ်300အဲ့ rent နောက်ပိုင်းသူတို့ဘာလဲမသိဘူးအဲ့ဒါကြီးတော့တိတ်မမီတော့ဗျဟုတ်ဝိုင်းဆက်ပေါ့ဝိုင်းဆက်အနုသူတရားနေလဲပေါ်တင်ပြောရဲပါတယ်သူတော်တော်နှုတ်တယ်ဗျကျွန်တော်လည်းအိုကြီးနဲ့တော့တွဲဆော့လို့ရတယ်ဝိုင်းဆက်တော့နှုတ်ပါသူကနောက်ပိုင်းကျကျွန်တော်နဲ့မဆော့တော့သူ့အရန်ကျွန်တော်ပြောလို့ဆို relax ဖြစ်တာပေါ့ game ဆော့တာလေဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အရင်တော့ဆိုအိုကြီးတို့ဝိုင်းဆက်တို့နဲ့ကျွန်တော်လူပြိုဘွားတော့နေတော့ဆိုလို့ရှိရင်ဟိုငွေချင်းနေဟိုနှိညာမားတာပေါ့ game မှာတော်တော်များများနှိညာမားတဲ့ပြဿနာရှိရဲ့ည9နိုင်လောက်ဆိုဆော့ကြတယ်မနေ့3နိုင်4နိုင်တိရောက်သွားတယ်အိတ်တယ်စံနိုင်လောက်ထားတယ်နေ့လည်း3နိုင်လောက်မှမနေ့စာစားရင်သာပြီးရင်ဂိမ်းပြန်ဆော့တယ်နေ့ညမှားကြတာဆိုတော့အရင်တော့ဟိုလူပြိုဘွားတော့ဟိုတိုင်းနဲ့ဂိမ်းဆော့ခဲ့တဲ့အချိန်တွေတော့အရန်ဟိုတတိယပါတယ်ဟုတ်အာဘယ်လိုပြောရမလဲအိမ်တော်ကြာသွားတော့လဲအဲ့လိုမျိုးလေးတွေတော့မရှိတော့ဘောနော်ဟိုအေးဆေးတည်ငြိမ်လေးဖြစ်သွားပါဟုတ်